2023ခုနှစ်စတေမာလ23ရက်ဓမ္မပညာသင်တန်းရက်တို့အမှတ်စဉ်နှစ်သုတ္တန္တအနှစ်ချုပ်ဘာသာရက်မဟာသတိပဋ္ဌာနာသုတ်နန္ဒပိုင်ပို့ချခြင်းကာယ ानु ပတ္တနာသတိပဋ္ဌာန်ကိုအာနာပါနပပအပါဝင်အပိုင်းကန္တာပေါင်း6ခုနဲ့အလုံးကမ္မထံပေါင်း14မျိုးသစ္စာပြားဟောကြားတယ်အဲ့ဒီမှာအာနာပါနပပမှာတခြားသုတ်တန်တွေမှာသောလတ္တခတုကလို့ဆိုရက်16မျိုးအာနာပါနနဲ့ပတ်သက်တဲ့ကမ္မထာအထုပ်ပုံ၄ခု၄ခုနဲ့16မျိုးထည့်အောင်ခေါ်ထားတော့လေဒီမဟာသတိပ္ပဏနာတော့မှာတော့ပထမစတုကတစ်မျိုးတည်းကိုပဲခေါ်ထားတယ်အဲ့ဒီပထမစတုကကိုပဲသူကဒါကဒီအာဒီကမိကတကမ္မထာနာဝတိနာဆိုကမ္မတန်စတင်ပြီးတော့အထုတ်တဲ့ပုဂ္ဂိုလ်တွေအတွက်အာဒီကမိကဆိုဘီကင်နာလို့ပြောတယ်ကမ္မထာစတင်အထုတ်တဲ့ပုဂ္ဂိုလ်တွေအတွက်ကမ္မထာအထုတ်ပုံကမ္မထာအာယုံအဖြစ်ဟောကြားတာတဲ့ဒီဟာကဒါမို့လို့၄မျိုးတည်းပဲပေါ်ပြီးတော့ပြတယ်စတုက၄မျိုးမှာစတဲ့တော့တတိနဲ့ဝင်သက်ကိုရှူဖို့စတိနဲ့ထွက်သက်ကိုထုတ်ဖို့အဲဒီတတိနဲ့လှုပ်တယ်လို့ဆိုတဲ့အခါမှာပညာဝင်လာတဲ့အခါကျတော့ရှည်ရင်ရှည်တယ်လို့သိလာတယ်တိုးရင်တိုးတယ်လို့သိလာတယ်ဒါတွေမကဘူးအရှည်တိုးသိုံနဲ့မကဘဲနဲ့ထလေဝင်လေအားလုံးကိုခြုံငုံပြီးတော့လဲထင်းထင်းရှားရှားသိပြီးတော့ရှုသိမ့်နိုင်မှုထွက်လေကိုထုတ်ဖို့ဒါပါကြိုးစားပြီးတော့သိရှိလာတယ်တတိတွေတမာတိတွေပညာတွေတိုးတက်လာတဲ့အခါကျတော့ကျန်တဲ့နဲ့ထွက်လေဝင်လေတွေသိတာထင်ရှားတဲ့ထွက်လေဝင်လေတွေဟာပြောက်ွယ်သွားပြီးအလွန်သိမ်မွေ့တဲ့ထွက်လေဝင်လေတွေဖြစ်လာတယ်။ဒီလိုဆိုလို့အလွန်သိမ်မွေ့တဲ့ထွက်လေဝင်လေတွေဖြစ်လာတယ်။တဖြည်းဖြည်းအထုတ်ရင်အထုတ်ရင်ဒီကမ္မထာကအလွန်သိမ်မွေ့သိမ်မွေ့ပြီးတော့သွားတယ်။နောက်ဆုံးမှာဒီထွက်လေဝင်လေပျောက်သွားတယ်လို့ထင်ရအောင်ထွက်လေဝင်လေဟာယောဂီပုဂ္ဂိုလ်ရဲ့အသိစိတ်ထဲကနေပျောက်ွယ်သွားသည့်ထင်အောင်သူတိမ်မွေ့သွားတယ်လို့အဲ့ဒီအချိန်မှာထွက်လေဝင်လေပျောက်ွယ်တာတော့မဖြစ်နိုင်ဘူးတိမ်မွေ့သွားတာပဲဖြစ်နိုင်မယ်တတိတွေပညာတွေစွမ်းအားတွေနဲ့ပြန်လေစူးစမ်းလိုက်တဲ့အခါမှာထွက်လေဝင်လေဟာပြန်ပြီးတော့ထင်းထင်းရှားရှားပေါ်လာတယ်ဒီအာနာပါနကမ္မထာန်ဟာတခြားကမ္မထာန်တွေနဲ့မတူဘူးတဲ့တခြားကမ္မထာန်တွေကအာထုတ်လေထင်ရှားလေအာထုတ်လေထင်ရှားလေရှုမှတ်တာကြာလေလေပို့ပြီးတော့ပြည်ပြင်းလာလေလေဒီအာနာကမ္မထာန်အာနာပါနသတိကမ္မထာန်ကြတော့ရှုမှတ်လေလေတိမ်မွေ့သွားလေလေရှုမှတ်လေလေတိမ်မွေ့သွားလေလေနောက်ဆုံးပျောက်ွယ်သွားသည့်အနေအထားမျိုးထိအောင်ရှောက်သွားတတ်တယ်တဲ့ဒါကြောင့်မို့မြတ်စွာဘုရားကတတိလွတ်နေတဲ့ပညာကင်းမဲ့တဲ့ပုဂ္ဂိုလ်အတွက်ဒီအာနာပါနသတိဘာဝနာကမ္မထာန်ကိုငါမဟောဘူးတဲ့အဲ့တော့တတိပညာဒီရှင်းတန်ထက်မြက်တဲ့ပုဂ္ဂိုလ်ဒီမှာသာဒီတရားအထုတ်သင့်တယ်လို့ဆိုတာပေါ့နော်ဒါမို့ရသော်ဘုရားအလောင်းတော်ကိုယ်တိုင်ဟာလည်းဒီအာနာပါနကမ္မထာန်နဲ့အထုတ်ပြီးဘုရားဖြစ်ရောက်သွားတာအဲ့တော့ဒီမှာ
ခိုင်မာရတတိနဲ့ထမြက်တဲ့ဉာဏ်ပညာတွေလိုအပ်တယ်အဲ့ဒါတွေရှိမှဒီအနာပါနတတိကမ္မထာဟာအောင်မြင်နိုင်တယ်လို့ဒီလိုဆိုတာပေါ့နော်အဲ့တော့၄ချက်ဒါကြောင့်မလို့ပတ္တံပယံကာယသင်္ခါရအတ္တသိဒ္ဓါမိတိသိခတိပတ္တံပယံကာယသင်္ခါရပတ္တသိဒ္ဓါမိတိသိခတိလို့ပတ္တံပယာညိမ့်တဲ့သွားစီလျက်ဆိုညိမ့်တဲ့အောင်တမင်လောက်ထားတော့မဟုတ်ဘူး တတိတွေတမာရီတွေပညာတွေတိုးတက်လာတဲ့အခါကျတော့ထွက်လေဝင်လေဟာငြိမ့်တဲ့ငြိမ့်သွားတိမ်မွေ့တဲ့တိမ်မွေ့သွားတယ်ဒီလိုဆိုပါတယ်အဲ့ဒီအဆင့်ရောက်သွားလို့ရှိရင်ဘာဖြစ်တုံးဆိုတော့ဆံရလာနိုင်တယ်ပေါ့နော်ဆံရလာနိုင်တယ်နိမိတ်တွေပေါ်ပြီးတော့ဆံရလာနိုင်ဆံရဖို့ဆိုတာရှေးဥစွာအာယုံမှာနိမိတ်တာဆိုတာထင်လာ နိမိတ်တာဆိုတာအစစ်မှန်တဲ့ကပ်ပြီးတော့ပေါ်လာတဲ့အရေးအယောင်ပဲအစစ်မှန်မဟုတ်ဘူးထွက်လေဝင်လေအစစ်မှန်မဟုတ်ဘဲနဲ့ထွက်လေဝင်လေနေရာမှာဟုတ်လူတွေရဲ့တင်ညာကြောင့်ဖြစ်ပေါ်လာတဲ့အရာလေးပဲဒါကတော့ဘယ်သူမှဘယ်လိုထင်တယ်ဘယ်သူမှဘယ်လိုထင်တယ်လို့ပြောလို့မရဘူးလူရဲ့စိတ်နဲ့ပတ်သက်တယ် မတင်ညာနဲ့ပတ်သက်တယ်ပေါ့သို့တော့ဖြစ်လေဖြစ်တာရှိတာတွေကိုတော့အထက်ထားကတော့ထုတ်ပြထားတာပေါ့တချို့ကြရင်ထွက်လေဝင်လေဟာကျက်တရားတွေလိုလဲမြင်ရတယ်နော်ကျက်တရားတွေလိုလဲမြင်ရတယ်ပရမညာလုံးလေးတွေကိုစီကုန်းထားတဲ့ပရမညာလဲလဲဆွဲကုန်းလေးလိုလဲမြင်ရတယ် ပလဲကုန်းလေးတွေလိုလဲမြင်ရတယ်အဲတချို့ကြတော့လဲဟိုဝါပင်ရဲ့အစိတ်ကလေးတွေလိုလဲမြင်ရတယ်တဲ့မျိုးစုံပဲတချို့ကြတော့ဆလွယ်ကျိုးလေးလိုလဲမြင်ရတယ်ပန်းကုန်းလေးလိုလဲမြင်ရတယ်တဲ့မိโกတန်းကြီးလိုလဲမြင်ရတယ်လို့ဆို အဲ့ဒီမိโกတန်းလို့ဆိုတာမြင်တာဟောဘုန်းကြီးတို့မေတော်ကြီးတိလာရှင်ဝတ်ပြီးတော့စကိုင်းတောင်မှာကမ္မထာထုတ်တဲ့ကောင်သူပြောပြတယ်နှာခေါင်းကနေမိโกတန်းကြီးလို့ထွက်လာတာမြင်တော့သူလန့်ပြီးတော့ရပ်ပြလိုက်တယ်တဲ့သူ့လည်းဘယ်သူကရှင်းပြလို့မဲ့လူမရှိဘူးဘုန်းကြီးတို့လည်းငယ်သေးတော့ဘာမှမသိဘူးအဲ့ဒါနောက်ကြီးတော့မှဩဒါနမိတ်ပါလားလို့ဆို စာထဲမှာပါတယ်ဓုမတိခဆိုမိโกရန်လေးလို့ထင်တယ်အဲ့ဒါပြောပြဘူးတယ်ပေါ့သူတိလရှင်ဝတ်ပြီးတော့တရားထုတ်တဲ့အခါမှာနှာခေါင်းကမိโกရန်ကြီးလို့ထွက်လာလို့လန့်သွားတယ်တဲ့ကျိုးလည်းဖြစ်တတ်တယ်အဲ့ဒါကြောင့်မို့ဘောဓုတ္တဆိုတာရှိတဲ့နော်ဘောဓုတ္တဆိုတာကမ္မထာနဲ့ပတ်သက်ပြီးတော့သင်ထားတယ်ဘောဓုတ္တမရှိလို့ရှိရင်ကြောက်စရာမဟုတ်တာကိုကြောက်စရာလို့ထင်သွားတတ်တယ်ပေါ့ အဲ့တော့ဒီစာပေကျမ်းကမှာပြထားတာထင်မုံလေးအများကြီးရှိတယ်ပေါ့တချို့ကြတော့လေနာသီးပြားကနေပြီးတော့ထွက်လေဝင်လေတွေကဘာဖြစ်လာတော့ဆိုပင်ကူအိမ်ကြီးလိုလေပိုက်ကွန်ကြီးလိုပင်ကူအိမ်ကြီးလိုလေကျကျပြန့်ပြန့်ကြီးထင်လာတယ်မိုးတိမ်နေလိုလေစိတ်ထဲမှာထင်လာတယ်ဘုံမကြာပန်းကြီးလိုရထားလှဲပင်ကြီးလိုလာလာဝန်းကြီးလိုနေဝန်းကြီးလို ဒီလိုထင်လာတယ်ဒါကတော့ဟိုလူတွေနဲ့ပဲသက်ဆိုင်တယ်စိတ်နဲ့ပဲသက်ဆိုင်တယ်ဘာထင်ရမယ်လို့ငါဘာထင်နေတယ်လို့တော့သွားလုံးလို့တော့မရဘူးเนาะသူကသူတမာတိရလာတဲ့အခါမှာဒီလိုထင်တတ်တယ်လို့ဒီလိုဆိုတာအဲ့တော့ဒီပတ္တမယံကာယသင်္ခါရအတ္တသိဒ္ဓါမိတိဆိုတဲ့ဒီနံပါတ်၄ရောက်တဲ့အခါကျတော့တတိတမာတိတွေအလွန်ကောင်းလာပြီးတော့ သူကဆံရသွားတယ်အဲ့ဒီနမိတ်တွေပေါ်မှာအာယုံပြုတ်ပြီးတော့ဆက်လက်အထုတ်တဲ့အခါမှာဆံရတယ်ဒီအတ္တတနမိတ်ပေါ်မှာဆံရတယ်တိုက်ရိုက်အာယုံပေါ်မှာဆံရတာမဟုတ်ဘူးနမိတ်ပေါ်မှာဆံရတယ်နမိတ်တင်လာပြီးမှအဲ့ဒီနမိတ်ကိုအာယုံပြုတဲ့ဆံစိတ်ပေါ်တယ်နော်အဲ့လိုဆံစိတ်ပေါ်လာတဲ့အခါကျတော့
Sango changing winsara, paru. Sab lauti yan, I know so. Sadoga nina biomeswe, Ruba was razan, aloyan libio. But there was an yame, dudiazan, dadiazan, srotazan, the same yin, Celebi ato dain, di ayumo mave, Sanha, sends in tatalu yaren. San Livio tia yodare. The San Engarigo, Shochabi, the Mariswa Ago, Mim Biro. San Engarigo, Shochabi, Doreca. Now, Soma Upeka Duca look on it. Slow doesn't send to Yelder. Prevazan Sema, we wake up, Sapiti Duca. Gamago Ionia Quinco, Lula Dogenio Yalare. The Nitachi Namune, Chana Mune, Nere, the Mariu Yar. We got some PD to car. PDs are Nichachin to Casa Chanaje. Eddie Nichachin at Chanaje, Bajam Chidaronzo. You were another sore. Loba Dweedy, Dora Dweedy, Tina Medari, Odessa Gogosari, Visigasari, Dari Kimbi, or say her Pew Saint Dadi Dacha. The PD Neduka Polar. PD to got ten shala at the Mari Swan. ပထမဇန်လို့ခေါ်တယ်အဲ့ဒီမှာရှိနေတဲ့ဒီအာယုံမှာကြံတွေးပြီးတော့တင်ပို့နေတဲ့ဝိတက်ရဲ့ဒီဆင်းရဲသုံးသက်နေတဲ့ဝိစာရရဲ့ဒီနှစ်ခုကလှုပ်ရှားမှုဖြစ်လို့တမာရီကိုအထောက်အကူမပြုဘူးလို့အကျဉ်းချင်းဝင်စားတဲ့အခါမှာယောဂီပုဂ္ဂိုလ်ကဝိတက်နဲ့ဝိစာရလို့ဆိုတဲ့ဒီဆိုင်ကနှစ်မျိုးအတွက်မလို့ချင်းဖဲခြင်း ਨੇ ဖဲခြင်းလို့တမာရိစွမ်းအားကိုထပ်ပြီးတော့မြင်လိုက်တဲ့အခါမှာအဲ့ဒီဝိတက်ဝိစာရဆိုတဲ့အာယုံပေါ်တင်ပေးနေမှုစိတ်ကူးမှုဝိစာရလို့ဆိုတဲ့ကြံစီနေမှုဒီနှစ်ခုဟာပျောက်သွားပြီးတော့ဘာဖြစ်လာတော့ဆိုတမာတိစပီတိဒုက္ခလို့ဆိုဒုတိယဆန်းအဆင့်ရောက်တမာတိအချိန်ကောင်းလာတဲ့အတွက်ကြောင့်တမာရိကြောင့်ဖြစ်ပေါ်လာတဲ့ပီတိနဲ့ဒုက္ခနဲ့ယက်တိလာ တခါအဲ့ဒီထဲမှာပီတိဆိုတဲ့နှစ်ချက်မှုဟာတသိမ့်သိမ့်ဖြစ်လို့တမာတိကိုနှောက်ရက်ပေးနေတယ်လို့သူထင်းလာပြန်တဲ့အခါကျတော့အဲ့ဒီပီတိကိုမလို့ခြင်းမူမလို့ခြင်းလို့ဒီတခါပီတိမဖြစ်အောင်ဆိုပြီးတော့တမာတိစွမ်းအားကိုမြင့်လိုက်တဲ့အခါကျတော့တတ္တယဆန်ရလာတယ်အဲ့ဒါကိုနိဗ္ဗိတိကဒုက္ခလို့ခေါ်တယ်ပီတိမပါတဲ့ချမ်းသာ ပီတိမပါတဲ့ချမ်းသာဟာအင်တာမတ်ညင်သက်တယ်ရေပြင်လေးဟာဒီလှုပ်ရှားမှုမရှိပဲမှန်သားလို့ညင်ပြီးတော့ကြီးနေတဲ့ရေပြင်လေးလို့ဒုက္ခသက်သက်ပီတိပါလို့ရှိရင်လိုင်းကရက်လေးတွေထားနေတယ်လို့ဖြစ်တယ်အဲ့တော့ပီတိဆိုတဲ့လိုင်းကရက်ကလေးတွေမပါဘဲနဲ့မှန်သားပြင်လို့ကြီးလင်းနေတယ်ညင်သက်နေတယ်ရေပြင်လို့နိဗ္ဗိတိကဒုက္ခဆိုတာဒုက္ခသာအဲ့ဒါကိုတတ္တယဆန်လို့ခေါ်တယ် အဲ့လိုအချိန်ချင်းဝင်စားမှများတဲ့အခါကျဒီချမ်းသာရာကြီးထင်ရှားနေတာကိုကစိတ်ရဲ့အနှောင့်အယှက်ကြီးတစ်ခုဖြစ်တယ်လို့ဒီချမ်းသာရာကိုပဲသူလက်လျူရှုခြင်းလာတယ်ဝက်သားဟင်းစားပါများတော့ဤလာတယ်လို့ပဲနေမှာပေါ့နော်တခုထပ်လှုပ်လာတော့မလို့ခြင်းနဲ့စိတ်ပေါ်လာဟုတ်တယ်စိတ်ဆိုတာလည်းအမတန်မှထူးဆန်းတယ်နော်ကောင်းပြီဆိုတာတွေနေ့စဉ်လုပ်နေလို့ရှင်အဲ့ဒါကညင်းဝေးစရာဖြစ်လာပြန်တယ် ဒုစိတ်ကတော်တော်ဆန်းသူလဲအဲ့ဒါဒီဒုက္ခညင်းဝေးစရာဖြစ်လာတော့ဒုက္ခကိုမလို့ကျွန်တော်ဘူးဆိုပြီးတမာရီစွမ်းအားကိုစွမ်းကိုမြင့်လိုက်တဲ့အခါကျတော့ဥပိ္ခာဒုက္ခလို့ခေါ်တယ်ဥပိ္ခာပေါ့ဒုက္ခနေရာမှာဥပိ္ခာဝင်လာတဲ့တမာရီစွမ်းအားနဲ့နေတာဒါစရုပ်ထာဆောင်လို့ခေါ်တယ်အဲ့ဒီလိုအစဉ်စဉ်ဒီအာနာပါနာကိုခြေခံတဲ့နိမိတ်ကနေပြီးတော့အာနာပါနာ အာယုန်မေကနေပြီးတော့အခုလိုဇန်လေးမျိုးရတော့အဲ့တော့ရတဲ့အခါမှာလဲယောဂီပုဂ္ဂိုလ်ကပထမဇန်ရတာနဲ့ဒုတိယဇန်တက်မယ်ဒုတိယဇန်ရတာနဲ့တတိယဇန်တက်မယ်ဆိုရင်စာမကြည့်တယ်လို့ဖြစ်နိုင်တယ်စာမကြည့်လို့ရှိရင်နောက်ကတွေမေ့ပြီးကုန်ပြောက်ကုန်ရသော်ဘုရားတော့ဥပမာပေးတယ်တောင်ပေါ်မှာကျက်စွားတဲ့နွားဟာအမတန်ကျွမ်းကျင်ရတယ်တဲ့တောင်ပေါ်တက်တဲ့အခါမှာတဲ့ဒီ
ชื่อกูลั่นเนี่ยเลยสรุปရှင်เนาะนอกฉิเมยมาชื่อกูลั่นเอานอกฉิไม่เมยเว้เนี่ยชื่อกูฉี่တော့กูจั่วไล่เลยရှင်เนาะลั่นจ่าต่อมาเว้ตองอ่ะเอ้อล่ะเลยเว้อ้าวซันอฉิไข่มาแท้ซันเตะอ่ะดิรู้ပြောတော့อ้าวอ้าวซันนี่อฉิไข่มาแท้ๆซันนี่กูช่วยอ่ะฉิไม่ไข่นี่เว้เนี่ยแท้ๆซันกูช่วยไล่อ้าวซันแลเปี่ยวแท้ๆซันแลไม่หยอกเนาะ เอาสังฆะแล้วเปี่ยวถั่วตัวยอเปลี่ยนลงไม่เอาอแท้สังฆะแล้วยောက်ไม่ยောက်တော့ဒီလိုဖြစ်တတ်တယ်တဲ့အဲ့ဒါကြောင့်မလို့လိမ္မာကျွမ်းကျင်မှုဟာအမှန်တမ်းအရေးကြီးတယ်ဒီနေရာမှာဇံရတဲ့အတိုင်းတာလေးတခုမြတ်စွာဘုရားပတ္တမယံကာယသင်္ခါရံဆိုတာလေးနဲ့ပြတာစတုထ္ထဇံကြတော့ဒီပတ္တမယံကာယသင်္ခါရဆိုတဲ့ဒီကရဇကာယကိုကရဇကာယနဲ့ဆက်ဆက်နေတဲ့ ဒီထွက်လေဝင်လေလေးဟာသုဒ္ဓဇံရောက်တာနဲ့တပြိုင်နက်လုံးဝချုပ်သွားတယ်အေးခုခေတ်ဆရာဝန်တွေကတော့လုံးဝချုပ်သွားရင်သေလိမ့်မယ်လို့ဒီလိုထင်တယ်နော်သုဒ္ဓဇံဝင်စားနေတဲ့ပုဂ္ဂိုလ်ကထွက်လေဝင်လေမရှိဘဲနဲ့မသေးဘူးထွက်လေဝင်လေမရှိဘူးမရှိဘဲနဲ့သူတို့ကတော့ထင်ကောင်းထင်လိမ့်မယ်ဒီသွေးကိုဘယ်သူကတန့်စင်ပေးနေတယ်လဲလို့ တွေးကျင်တွေးမှာပေါ့လေဆရာဝန်သူသင်ထားတဲ့ပညာနဲ့တွေးမှာပေါ့သို့တော်တဘာဝတရားကိုကြည့်မယ်ဆိုရင်သူစိတ်ဟာလွန်တန်ရှင်းစင်ကြနေသည်အတွက်ကြောင့်လေတန်းနဲ့ကရိယာလုံးဝမလိုတော့ဘူးတဘာဝကိုယ်ကတန်ရှင်းစင်ကြနေပြီလို့ဒီလိုယူဆလို့ရစိတ်မှာအညစ်အကြေးမရှိတော့အညစ်အကြေးမရှိတော့ကိုယ်ကာယမှာလည်းပဲအညစ်အကြေးတွေကနေသွားမရှိတော့အင်တာမတန်ရှင်းစင်ကြနေတော့ တဘာဝရေတန့်ပြန့်နေတဲ့လေမှာတန့်ရှင်းအောင်လို့ဆရာမလို့တော့ဘူးဟောငကိုယ်တွေကပျူရီတီပျူဝါဖြစ်နေလို့ရှင်ပျူရီဖိုင်းလို့ဆရာမလို့ဘူးအဲ့ဒီအိဒိဗေမျိုးနဲ့အသက်ရှင်တယ်အဲ့တော့ဒီမြတ်စွာဘုရားရဲ့အဆုံးအမတော်မှာတည်တယ်လို့သတ်မှတ်ရတာဟာအချက်၃ချက်နဲ့သတ်မှတ်တယ်အဲ့ဒီအချက်၃ချက်မှာအရေးကြီးဆုံးအချက်က ဒီအာယုဥတ္တမသဝိညာဏယထာကာယံသဟန္တိမှာအပဝေဒောတထာသေတိနိတ္တံဝါကလေအာယုတဲ့ရုပ်စီဝိတ္တံတည်းဥတ္တမကမ္မစတေသောအမွေ့ဝိညာဏအသိစိတ်အဲ့ဒီမှာအရေးကြီးဆုံးကဘာလဲလို့ဆိုရင်ရုပ်စီဝိတ္တအရေးကြီးဆုံး ရုပ်ရဲ့အသက်ဟာအရေးကြီးဆုံးရုပ်အသက်ရှိနေလို့ရှိရင်ဝိညာဏဆိုတာအသိစိတ်ချုပ်နေစေပေမဲ့မသေးဘူးလို့ဆိုလို့နော်မသေးဘူးတဲ့ဒါမို့ဏိရောဓသမဘာဝင်စားနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဘာဖြစ်တယ်ဆိုဥတ္တမရှိတယ်ဇီဝိတရှိတယ်ဝိညာဏချုပ်နေပြီဒီတစ်ခုချုပ်နေတယ်အဲ့ဒါလှုပ်ရှားမှုတွေမရှိတော့ဘူးနှလုံးမခုံဘူးအသက်မရှိဘူး သို့တော့တေလားဆိုမသေးဘူးကိုငွေးစမ်းကြည့်အငွေးရှိတယ်အငွေးရှိတယ်တော့ဇီဝိတဆိုတဲ့ရုပ်ကိုထိန်းတဲ့ရုပ်ဇီဝိတဆိုတဲ့အသက်ရှိတယ်အဲ့ဒါနှစ်ခုကတော့အပြန်အလှန်ထိန်းကြည့်နေတယ်ရုပ်ဇီဝိတဇီဝိတရှိနေတယ်ဗျာကိုငွေးဆိုတာရှိနေကိုငွေးရဘယ်နေရာမှာထိအောင်ရှိနိုင်တော့ဆိုနှလုံးသားလေးမှာသွားပြီးတော့ကိုငွေးလေးပြင်မက်ကအေးချင်းအေးနေပဲစေ နော်နှလုံးသားနေရာမှာကိုယ်ငွေလေးရှိနေသေးတယ်အဲ့တော့တနေ့ရမှဒီကိုယ်ငွေလေးရှိနေသေးတယ်ရုပ်ဇီဝိတလည်းမချုပ်သေးဘူးဒီနှစ်ခုရှိနေလို့ရှိရင်ပြန်သက်ရှင်အဲတချို့ကအဲ့ဒီဏိရောဓသမဘာဝင်စားတာမဖြစ်နိုင်ဘူးလို့ဆေးပညာသမားတွေကတော့ဒီလိုပြောတယ်လို့ရှိတယ်ပေါ့နော်ပြောကြတယ်ဒါတွေကလက်လမ်းမမီတဲ့ကိစ္စတွေပေါ့နော်လက်လမ်းမမီတဲ့ကိစ္စ အဲ့တော့အဲ့ဒီမှာတကယ်ကတော့မြတ်စွာဘုရားလည်းအကျဉ်းကြီးစိတ်စေတသိက်စေတစာယုတ်တွေချုပ်တဲ့ဏိရောဓသမဘာဂကိုဝင်စားတယ်ရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ရှင်မကတ္တဝါတို့ဆိုတာလေခဏခဏတခါဝင်စားရင်တပတ်တပတ်ကြတယ်ဒီလိုဝင်စားပြီးတော့နေကြတာဆိုအသိစိတ်တွေလုံးဝချုပ်သွားတယ်အတတ်မရှိဘူးเนาะအကံစားယုတ်တွေကရှိနေတယ် အဲ့ဒါအဲ့ဒါလို့နေနိုင်တာဆိုတာဒီ beyond medical knowledge ပဲဒါတော့
No. Sibinya, lama me nine at Sembo. The Mariswan on it, Bore Sandy Bodaria, no? Erlubio, mabe. Erodi, Tully Willie, Suraha, Sruraza, Senyang, Choba. Though the Tully Willie Machilo, Luthi, Lalas, or Matibu. Dillo solo rabo, no? Ero, Eddie, Saint Lady, would dima, days in Yasavia, Moho. Dime Patambayan, Gaia, then Karan, Sura, my pure lady. Gaia, then Karas, Ravale, Tully Willie, eh? Eddie Tully Willie, ha, Patambaya, Yendoare, eh? To save it, they will be now so chodwadi teaser, Sura than Yadwabi bo. Or San Yadwara, sir, Tibi, pure. Now, Eddie, Mania, second only the long correction love for Lully. The Tabi Bakery deck called Pamaka Rosura. Mania, Amanda met your lady, Pabu, swear it, no? Erao, Pianbi of Mapu, Pampo, put the ma, Pussia, Pampusia, Pampo the ma. The Polon lady, the Sunday swear beer. ปุ๊บพอได้เสียเนาะปุ๊ดตมาปั้นปุ๊ดตมาแล้วอะไรลงมาปมากะอะไรนี่เปลี่ยนมาพี่รอที่อุปมาเนี่ยอุปมิยะก็ถ้าลงว่าถัดด้วยเนาะลงว่าถัดด้วยไอ้ไอ้ไดแม้ตัวอเยจีซงก็อนาปานะมาอฉีอโตตีบ่อ่ะอธิกะเว้นอกไปอ่ะอดีตนี่โตละเราเปล่า ตะเมนลงอะไรรอวิริยะนี่ปาละน่ะบ่นี่ตีนตีนเนี่ยไอ้นี่มาโตชีตีราดาอติญญ์สร้างเวรละเด้อบ่เปล่าไอ้อย่างนี้พี่รอตมาริสวนอาจอกถั่วเลวินลีนี่หาเต็มมวยเด้เต็มมวยตัวพี่รอนอกซ้อชุ่งเหงิ้นตัวเด้อเส้นเดียวเจ้าตัวเด้อถ้าแต่ว่าถ้าเจนเส้นตะคูหาที่ยောက်ตัวเด้อเปล่าเนาะไอ้อย่างนี้พี่รอ สามัญนาลีมณีอภิธัคโกตวายอิติอิสัตตังวากายีกายานุปัตติวิหรติตะช่องใบเบหิฏาวากายีกายานุปัตติวิหรติตะช่องใบอิสัตตะเบหิฏาวากายีกายานุปัตติวิหรติ คนนั้นก็ปัตตมยังกายติงคารังสุเรเสร็จมาสัญญาตัววีเออสัญญาตัววีสอดีจะเราวิปัตตนากูเรได้เปล่าจามณีตรงนั้นถ้ากูตื่นได้คําพ่อพี่รู้เลยที่ถั่วเลวินลีหากูถั่วเลวินลีบ่เว้นเนี่ยตุ๊ยถั่วเลวินลีจี้พี่รออัธุฏเดสุราวตะโบ่ไม่ป้องแค่ ตัวมาเป่าลูกจะมีอยู่ด้วยบีรอมาได้รู้เรื่องนั้นเด้อเนี่ยชมมาที่ลอยมาเพียงไหนกูลาสูบีรอฮอดอะไรสิอากูรอตัวมาเป่าล่ะเดี๋ยวสอบยาฮอดอะไรแต่ว่าสาสุราตัวมาเป่าแค่เลยเนาะกูน่าลีเวมีกันนี่ได้เวมีนี่มันมีเนี่ยอากูจะรอไปรู้ตัวมาเป่าล่ะรู้สอบไอ้ยังไงไอ้ที่จำมันนี่ตัวเต็มนวลเลย ตัวอะไรอิสระเบหิดาเข้าบงเลี้ยวตัวอะไรตัวผมบอกผมบอกลูกเราสอกรรมฐานเท่าไหร่ตัวมีอาชีพนี่ได้เลี้ยวอัตวามาลาบอกที่เราตัวไปดูอีกแล้วถ้าเลี้ยวเลี้ยวสอกูถ้าเลี้ยวเลี้ยวอัตวามาตัวมีอาชีพเราตัวทายจีบีอัตวามาลาที่เราได้เป็นมิวเช่นนี่ใช่ไหมเนาะแต่เลี้ยวพัชยาอิติอิสระดังว่ากายกายานุปัตติเวรดี อิสระเบหิดาวากายกายานุปัตติเวรดีอิสระเบหิดาวากายกายานุปัตติเวรดีอะคุลูตบราชเชนเซนปีตัวเลยค่ะมาวิปัตนาสุเรอันนี้เนี่ยตัววิสุเรขจารออิติอิโดเลอิสระดังวากายมิบิกายาลุสุเรอัตตาตาปัตตาโกยอัตตาตาปัตตาทั่วเลวันดีเนาะ อิสระกายาลุสะกูเยทั่วเลวันเลยมิมิอัตตาตาปัตตาตากายาไหน
Kaya nubati kaya hu paman shuti piu wera di dei. Pahedawa kaya apienba turubai atata patata kaya nai turubaye trali wili sure kaya nai. Kaya nubati kaya hu shuli shiti piu wera di dei. Kaya lu shubi nere. Isada pahedawa kaya mimi kaya turuba kaya. Mimi ye trali wili sure kaya turuba ye trali wili sure kaya ma. Kaya nubati kaya hu paman shuti piu wera di dei. Daga vipadana lanjao ne dhwabhi. Vipadana dhalai lo shi. Chile. Vipadana dhwara ka ma tamadana nya sinyao bhi so lo shi. Adita nagata pisopana isatangwa baitangwa. Olarikangwa dukumangwa hinangwa panitangwa yanduri tanikewa. Satakhu ne dhwara ve li. Ero shure sura. Dah wibadana ni sudah hampir orang. Wibadana jarak kena terlebih lelaku ayam sayi tawari curang nam hampu. Kau ye ada apa ada kaya halé kaya ulé kaya lu sudah. Turubai ye ada apa ada kaya ulé kaya lu sudah. Kau dah nama apa sih deh yunan ulé yunan ngam hampu. Turubai dah nama apa sih deh yunan ulé yunan nama ngam hampu lu. Di lu Yaswabhyaya khana ngavane padevi di nanalakanadamma di time hotala. Ero di niyama tamadananya sen lupyolu yara. Atakaraka bhabhyotara unuso di isatdangwa bahidangwa surahare bhago sunura unuso di kamatangu chichi nyanye Lila bu, cincang jokok ni deh, cengu solure, sura tawi pada na, cincang deku gula, gula ekama, di ni ama, di kuala licang ni deh bon, pada na gula sura ekama, wah, tadi video di pih aw, nyata perinya we ma, tu bawa lek na ujenci. Tawa wala kena cipi dia ma, tawa wala kena cipi dia surat he me, acang dia u surat si dia, tawa wala dia u surat si dia, solora nama rubah perih siraya, pisya perih kaya, di nak kunya nak kutar, bivi surat mata mata nanya kutar, erodhi, kau kelima, aku piolai dah, tamat nanya yo bayo, kongong chongong biro piolai deh tu. Hobi ada dapat ada nama ibu ma saya lawi suraya kama, wibadah nak kubi sura belu kule lusa, eri sangat tak tak le sura, sah ayongan ini nak solai dah, selebihnya sah ayongu yumeni nahu, sah ayongan ini biro ayong piangop, piang, eri lu ayong piangne kama, begu ayong piangne indarung sura, nama yosi itu. Kalauin lego web yang sudah teruk, sanksi di ni ma pare terbawa dia nanti hari gua sudah teruk, oh di luar nak kuat. Kalauin lego sudah sudah di ni ama, di kalauin lego sudah anak bana pen penyak gua sudah mahudah, di jalan wayo sudah tu apa cerita, lau siamu wayo lego janji deh, kalauin lego Lau siapa yang tongkan esro, tapi tu ia tu bawa orang tu. Wajah ia tu bawa apa? Wajah taya tu bawa lagi naoh tu sura. Terus luaran, no? Wajah taya tu bawa cira. Eri atada patada sura di trali wili gue, piambiru sulai de, elu sulai de kama dua, singe singe ti tua. Vipadana shure kama, singe singe teta. Adada badada go, mayu laite kama. Shure sura adada badada go, ayon sai laita. Ule laita. Trali wun libe go, ule laita.
Kunarunga Zayani Ranga Atatavada Namibo Manira. Eri Namiku, Pequalaviro, Dizanga Talibi. Pedorozo, Tully Willy Surago, Wetabiro. Mayu Lighthapo. Eri, Mayu Lighter Cajero. Detweetly Willy Liha, Pepo Machini Ranoso, O Graza Kayaso, Yogo Machini Rabe. Tadua, the same name in Lavo, Yor Atatabada Dadi, Graza Kayabo Machini. The Graza Kayasura Barozo, Mahabu Liva Bay. A trilly willy liha, di wayotaha. Wayotaha, Mahabu Liva, meanie. Ode, Mahabu Gale, Mahabu go, meanie. Sadaro, Mahabuda, inyaminyam, neither ya busy, not busy. Mahabu Liva, quay me ya woo look. So de Mahabu Liva. The Kunetaku me beauty jarali. The Kunetaku me beauty jarra. Sadaro Mahabuddha Inyaminya Nidya Pisi Na Pisiyo Patama. So Patama Yon Nilushin Erao Senza No? Yayo Liji Pshim Nisin Adibhenga Mahabuddha Liva Ma Shire Diwayo Sura Le Chane Mahabuddha Ne Shindwe Viro Mini Ra Duva Erao Mini Ra Sulure Erao Anabana Atada Patada Sure Trilli Winli Ligu We bother not mean a chill idea come. Two Panka lighted, Yanet, Yayu lighted, Mayu lighted. Break a heart look, Mayu lighted. Mayu lighted a car, do up a machine at Ozo, or Mahabu Liva machine it away. Mahabu Liva, Oma, mean it away, looks a tito. And a Mahabu Liva would delight on it, Yanet. Mahabu Levan do the wap chin needed. Mahabu Levan will be pin needed to chow Ubara Yodio, sing a sing at a caramiendo. Elumian Doran, a yoku, may you be that chetware. Ero ditema, that was Ram Shu, Nga Suram Shu, Naha Suram Shu, Lita Dane, Tulia Mia, Mahabu Leva, Tune Drepebido, Dishinide, Ubara Yodijibe, that was a piatuan, Dave Mianore. ดาวิบัตตนัญญะเนี่ยตามเนี่ยเอริลุนันเนยุเอริมหาบุคคลมีภิรพิจิตรอติสัยเตียแลเอริหาโกอายุปิภิรพิจิตรเนี่ยมัยอยู่ในสัยเตียนันเตียเนาะอัตตตปัตตตะเนี่ยที่อัตตตปัตตตะเนี่ยมีอ่ะมหาบุคคลเลิบะกะสอุปาทาโยติโยกုံลุงติภิรณีเอริอายุณีกะโยติยะ Eri ayam yudi hari itu di ni raga nanti asa, oh yunen nanti itu kue doa itu, dulu solora, yunen nanti kue doa. Eri yunen nanti kue doa ini sudah kama, eri yunye cang di hari ya baca opsi ni raro subiru sebi senja senja ne kama, bodoh dia sih si dalam bodoh, sebi ro senja ne kama cang di hari itu di sila, pisah perikannya. Erelu ti lavi sure kajarama. Aku tamadananyan chipum, your is a dawa kaye kaya nuba di veredi, beda wa kaye ka. Kodanama vededi, twelly willi sure yogaya, namakaya, daria duruana surahu. Is a da dele, beda dele, no? Tilo shu dabu, noga, is a da beda wa kaye ka nuba di veredi. Is that ye shooting shume, beta ye shooting shume? Is that the lab, beta the lab shooting shume? The twelly willily, matau, bioram hobu. No, we bother than yan kudavi solution. Tio dian and the ari, the twelly willily ha. Padutanam upsetted, adada patadave, pipi, padutanam upsetted, wired up, pipi, di dime, lusura. Machanjay, I'm sure at the wobb. Tamada nanyang u chili, tamada nanyang sa. A day naga bisoban, jodi ule shure. Tamada nanyang sa. Shura ma jayi shure. Muire tire jare maleve. Shudwara. Sene sene kwebi shudwara rile shire. Tua. Shubon shunire rubata de garu, arubata de garune. Tari u shinyumi jo piora alu. Tatamada nanyang chipumu piora pshedojao. Kuna. Trilly Willy, a dumia trilly Willy, doaji amalas, mahofu, elupiora mahofu.
ก็ตานามาชื่อเดยุนันโลเวตุมยาตานามาชื่อเดยุนันเลยเวดีได้เบ้เตลุชูราอะเตยดงก็ยุนันเลยดีได้เบ้อนาก็ยุนันเลยดีได้เบ้ดีมาอะเตยนาก็ปิสุปันนี่ไม่เปล่าเราเวเนอิสระดาเวดาเราเตมยาสอพะฮ้อไล่ตะจันนาริยะบารุงซออนัสตุปโยซอพะยาดีมหาตรีพระนาตะฮ้อราอนัตตะลักขณะตะฮ้อปีมาฮ้อราเวเลยก็ตาธนามานัตตะลักขณะตะก็ทินชาไปได้ ที่ที่อันดูทำชิวถ้าจะมาลุอิติอิสระดังว่ากายกายอนุบัติวิเหรติอิสระที่ลูน่าเลยอะเมย์เอเยนว่าเราที่ลูน้ำเลยเดียวเป็นเนี่ยอนาบานาอัตุระตุมยาชิวนี่เดลีวกัวตัวจี้ยามาลาลุสิทธิ์เทมาที่ลูเทนเนี่ยบอกเนาะไอ้เราถ้าวิบัตินาคุ้มตัวลุ ตู้เย่อนาบานาเว็บเชื่อสิโกเย่อนาโกเย่ตู้เย่ทวดเดวันเดเว็บเชื่อสิโกเย่ทวดเดวันเดเว็บเชื่อสิกายะกายะงาโมหูตุรวาโมหูงาหามโหูตุรวาหามโหูรู้สึกสุดก็ที่กัดตรงเนี่ยด่าซะงาเล่โมหูงาหาเล่โมหูตู้เล่โมหูตู้หาเล่โมหูรู้สึกรู้นะเนาะแต่จะงาโมหูเห็นตู้พิเศษเช่นนี้มาหูงาหามโหูเห็นเล่ตู้หาพิเศษเช่นนี้มาหู แล้วก็ดูเรียดด้วยลูกศิษย์งาโมยมือถือตัวบ่เนาะงาหามโหูส่วนตัวหาเพี้ยนดีแท้ล้มมาไม่ลดเท้าอันนี้มาดีเช่นสโลว์เงี้ยไรจ้ะงาเล่โมหูตัวเล่โมหูงาหาเล่โมหูตัวหาเล่โมหูตัวหามาโมหูเดี๋ยวสโลว์ได้บ่เนาะตรงนี้เพี้ยตัวละเอร่าโอวิโดริเมมาเลยเว้ยดีถึงการรู้เบิกการยามาสอบเยอะราศีเรื่องนี้น้าฮะน้ามามะน้าฮันซะ งานเล่มหูน้ามามะงานเล่มหูน้าปรองตุรวาเล่มหูน้าประดาตู้หาเล่มหูผู้สาดิลุเนียนะนักจิตผู้นักจิตเนี่ยกงเนียนทาร์ฟิเชลเอาทาร์กงโนถ้าวิบัตินาอันยังไม่เสียวนันตัดดัลลุเนียนเนี่ยอันยังก็สโลเรเอร่าจะมุอิติอิสระดังว่ากายกายานุบัติเวรดีลุสระหูวิบัตินาชูเรหูสโลเรที่มีเอร์อิสระเวียดธรรมดานี่งั้นสาบีร์อ่ะยันยินเจริญแล้วผมที่มาเปล่าอิสระชูไลเบิดาชูไลอิสระเวียดาว่ากายก็นักดูด้วยบีร์อ่ะชูลุไม่เอาอายุอ่ะดูคุ้มเลยเนาะแกรู้ชูไลเด็กขาดจ้ารู้น่าจะบอกกูชีแต่เช่นมีน่าจะบอกก็ ตมุเรยาดามานุบัติวากายะตมิวิเหรติจะช่องไปวยาดามานุบัติวากายะตมิวิเหรติจะช่องไปตมุเรยาวยาดามานุบัติวากายะตมิวิเหรติที่ใบเลี้ยวมันที่ใบเลี้ยวมาพาสุลุราโรสกายะตมิกายะไหนที่นี่มาเราทะเลวันนี้หูยิ่งเนี่ยเลยเว้ยมาถามเนาะ กายานุบัติหนามุกายาสวยสักลงออกมาสิเดกายาตมิงกายาไหนตมุเรียธรรมานุบัติวะพิจารณ์เตียกูชุลเลียลีพมาลุชอจอบีเมชุติพิเวลีชุลเลชิติพิเวลีลูเดี๋ยวเปรี้ยสิเดดับปฏิสกุบจาวระพมาลุชอจอบีเมส่วนตมุเรียธรรมานุบัติวะพิจารณ์เตียกูชุลเลียลีวิหารติเนี วายาดกายาดไม่กายาไหนวายาดมานุปัติวะเจ้าเดียวชุกเจ้าเดียวกูชุลเลียลีวิเหรตินี่แล้วพมาลุชอจว่ากายากูกายามาพิจารณ์เดียวเลยกายาเนี่ยปฏิบิพิจารณ์เดียวเลยชุลเลียพิจารณ์เดียวเลยชุลเลยเดี๋ยวสรุปละ นอกจากคือกายธรรมเองกายะในตมุทัยวยาธรรมานุปัติวะพิจารณ์เดียชกจ้องเดียกูชุลเลียลีวิหารดีเนียอีแล้วดีเนียมาตมุทัยธรรมวยาธรรมะลุสุเรเนียมาพิจารณ์เดียชกจ้องเดียลุเดลุยูเร สบายมาเรามาสิเสรีพิจารณาดีนี่ยามาดูกะ
Then the Rail also read a new Pyramo. Diniama, we had a mago, Takaragadua, Pitchoundia, Chojoundia, Dilway, a Chondiago, who Surago Sabi, my item is Suri, Piahore di Ari de Male, the Muria de Ma solution, no, a Chondia de Vecounty, we had a mass. Eriba Mas is Sarabia yet. The Muria de Ma. Chin the Boshi, we had a ma chokin the Boshi, so you know. A John Diago make you win it. Pitching the Boshi, dear, pitching the Boshi, dear, so you know. Tillu, leve tindo barelu. Tatu drain a yet hardy city. Do we let the Wujam bon, no? Sapatilish. Tea by mass, hello ye, the lady at the city bon. Ponyo Namara, Kucha, Missu Yanji Wuda. Erelu. Saraja, so tare. Now, Pippa, shoot at David, no? Era lemma bow glass of pare. Mother Lazaro, Maro, Mau. Dodo, Atagrasia, you pimbia, Jaro, Duga, Papuimbia, Ronzo. The Muria, Tama, Pitchon de Ya. Other than Bada, die, Pitchon de Ya, shoot. Where the ma? Chongyang Jong de Ya, other than Bada, Chongyang Jong de Ya, look. A Jong de Yadu, shoot at the one in it. Tima, do at the little Surago. Tia Jong Cho in, Joe Cho de. Dashi in, Dapsi in, Dapsi me, who are Cho in, Tacho Messure. A Jong de Bada, Solorado, a Jong of Yora. The Muria Sura, do a Pisiane to do well. Always a busya Tinkara Swalovetiale the Aways at the Muria Tinkara Tinkara the Muria Winyana Dilule Soluyara go the Muria Ero Tinkara ye a Jondiaga ways away Dilu Now the Kajara Wayajano Aways are Niroda Tinkara Niroda Dilulara go Ero She got John Cholu, Joe Chode. Now got a John Chilu, Joe Chit. Manina, Manalia, Pony de Majo, I love it. Do the way of your head, Sarah Horrid, the Yari Tema. So Nandi, Chitty Yari, Chitiam Hopeful, so. Do Erali, do Nam Leopo. Do say them, Probata de Avian, Tisha Silu, Chitialu, Yojanapo. No, Mahu solo red deva, Tilu solo ralo. A chong chomp chit de yao, see the alo macau, chit de a chit de alo with your. Yes, I be a good enough. When your number is at the Wobana. When your nursery at this alia, but they sat the Wobana, a chong will serve you a pillar at the alo. Chit de alo, yes, of your horror. A see the answer and neighbor alo. Neighbors are solo ra. A young I told Lutara Mandamia, a pity yalu, a pure alu, Jiwe Jagger. You are judging to Madulu, Pramata, they are seed him, she, Pramata, I mean, seed him, she, that can that ha. No? The Bawan in a seed, I mean, seed. Pramata, I mean, seed, Pramata, I mean, she, Tilo Solura, the Kulu. Do you think that the Ari Mandamia, a young Shima, Jupita alu? Era Yamulu, pity yalu, pure alu, do a shimbia like a shima weed. Ayo, dihaga tegaga, hu. Apa dia ane? Si dia so biro nyenya lah si dia ni. Nyenya apa? Apa sih tu dia? No, biasa biar kurang order. Dia cium si lu cium si dia. Cium cium yang cium cium dia sura sekali. Imada obara idan obesity. Dah dia cium dia apa sih bocah cium dia cium dia apa sih lari. Imada nirora idan nirosity. He is John de Achu Dalusin, D. Jodia Cho de Lu. Raisa the Obago, Homu Yadre, D. Waja Legu beat her shit. Ima the main, the D. Idan Hoti, Tashin, Tashid. Ima the main, Ata D. Idan Nahoti, Tamashin, Tamashu. Do I? John was when we be on the other Yarejibe. Ima the Obara, Idan, Obesity, Tago, John, you beat Tapshede. Ima the Niroda, Iran Nido Sadi, Tacho in Huacho Deso, Di Legu
Da prisa tu bapa nulunga naku peti lunga naku. Dulu solo rabo. Nuloma ne pada lalu sih ibadat ini tadi idang hodi. Ibadat obara idang obesiti. Da nuloma prisa tu bapa kupiak. Ida ibadat ini ada di idang na hodi. Imada nirora ira nirosati daga pati loma ndra kupyar. Ero, jaunga tolu de diari mandamya, si diamo, si diaswe in palotu ni maro. No? Jaunga diamo ma mi di biro ma pila ramo, piti yalu pyar. Ero, di bamada gaha, ma show tuyong senzavo luribo, ma show tuyong senzavo luribo. Nevan Surajaro, a Jonga Nevio, John Shilo, Dushila Ram Hopu, Dujara, John Shibu, Adingata, Jonga Totaram Hopu, Tajamulu Dujaro, she needed the Bawa Dialo, Tilusura. A Jongene, she needed the Bawa Dial. But what have you seen? I'm a Shira Bioram Hobu, Tiniam. Erelu Sulure Agurima, the Muria Dama Nubatiwa. A chaundiago, surely a lay we had a teeny. Kayana, chaundiago, sure. Poyadama nubadiwa, no. Oh, pitchoundiali. Thoria, we had a tamanubadiwa, pitchoundiago. We had a manubadia, chojoundiago. Where the muria, but the muria, we had a manubadiwa, pitchoundia, chojoundia. Naku, delezi, sure. Naku's a low, sure. ถ้าบาเบียวราลงซออุริยะบยาญญ์สรหาผิดหมู่เป็ดหมู่ก็จี้เลยสรเนี่ยมาปิสยะตอขณะตอหลุสรดิวิโตติเมพระกัมมัญญะนะรัตนะวิโตติขันธ์โตเนปกุริถ้าติอะจ้องจอกอะจ้องผิดหลุผิดเตหลุเมญนาละสิผิดไข่เลอูเมญนาละสินะคุขณะกะบะมาอะจ้องเนปะเตวีเมญนากะ 4 ขุ ชุฏฐะเนี่ยปัตติภิโรเลยอาจารย์โหเมญนาก็ 4 ဝရဓမ္မနုပတိဝါလေအကြောင်းတရားရှုထောင်းကနေပြီးတော့ဖြစ်မှုကိုမြင်တာဒါဥရိယပညာဉာဏ်ဖြစ်ပုံကိုပြောတာလို့ဉာဏ်စဉ်လေးနဲ့စပြတာเนาะဉာဏ်စဉ်လေးနဲ့စပြတာဒါအာနာပါနာကနေဒါဝိပဿနာတက်သွားပြီဝိပဿနာကူးသွားပြီဝိပဿနာကူးသွားရင်တော့အာနာပါနာတခုတည်းမဟုတ်တော့ဘူးဆိုတော့မှတ်ရပြီဘယ်ကနေကူးတော့ဆိုဇာန်ကနေကူးလာတယ်ခုနအဲ့ဒီမှာ ကုဘုံကုနေလေးပြောတဲ့အခါမှာတခုချန်သေးတယ်အာနာပါနာကိုပဲပြန်ရှုတာကတခုเนาะအာနာပါနာကိုပဲပြန်ရှုတာတခုဇာနေနဲ့ဇာအင်္ဂါတွေကိုပြန်ရှုတာတခုလို့ဒီလိုနှစ်ခုမှတ်ရဆံရပြီးမှကူးတာအာနာပါနာကိုပဲဝိပဿနာအာယုံဖြစ်သူယူလိုက်တယ်ထွက်လေဝင်လေကိုပဲဝိပဿနာအာယုံဖြစ်သုံးချတယ်ရှုတယ်ဆိုတာအဲ့ဒါပြောတာ วิปัตตนาอายุภิเปลี่ยนอะต้องฉะไล่เดะโตมโหโกยะถ่าเดซันอะริสังฆะนี่ถั่วขวาไล่ปิ๊ดอสังฆะนี่ถะปิ๊ดอะริสังฆะเองาฤสังฆะเนี่ยရှင်เนี่ยใส่เสริฐได้ดิฐานิโกวิปัตตนาอายุภิเปลี่ยนต้องฉะราตะคูนักขุရှိတယ်အဲ့ဒီနှစ်ခုတည်းကအခုသွားတာอิสัตตังวากายิกายานุปัตติเบิดาวะအခုตมุริยะธรรมวะยะธรรมธาโหသွားတာวิปัตตนากู้ยิน อะไรลูกู้บုံนี่อ่ะอะไรลูกู้มากู้เลยสรอายุเปียงไล่ถ่าบาเว้เนาะกูอายุอันนี้ดีอายุกูช่วยไล่ถ่าดูเรียกว่ากู้ดาเมียนมาเนี่ยทีวีชินจีนี่แหละอาจารย์กู้ดาเมียนอะตําแม้อายุอยู่ไล่ยุคอายุอยู่ไล่เนาะเออกู้เลยสรอายุเปียงหนาวสุรุเลย วิปัสสนากูเลยสรตมถะอายุงานิวิปัสสนาอายุเบกกูไล่ถ้าเอ้ออายุเปียงไล่ถ้าอายุเปียงไล่รู้สิวิปัสสนาลั้นจ้องหมดยောက်ตัวเลย
era hobi di ma tamuriya dhamma nubadi wa ga tabe da asa o pyo da tamadana nyan so da asa o pyo da naw uriya pya nyan so da sa da o pyo da no di pinyan ni le di ma shi tet twa da tet twa da di lu tet twa da era gu bon na myo le ko mat pho be anapana ko be vipassana ayon phit thong cha lo ya de wa yo da a ni ne နမိတ်ကိုအသုံးချတာမဟုတ်ဇန်တော့ကနမိတ်ကိုအသုံးချတာနမိတ်ကိုအသုံးချပြီးတော့ဆံရတာဒီဝိပဿနာကုပြီဆိုလို့ရှိရင်ထွက်လေဝင်လေဆိုတဲ့ဝါရတ္တကိုအာယုံဖြစ်အသုံးချလိုက်တယ်နောက်တစ်ခုကကိုရထားတဲ့ဇန်အဲ့ဒီဇန်ထဲမှာရှိတဲ့ဇန်အင်္ဂါတွေနန္တရားတွေကိုယူပြီးအသုံးချလိုက်တယ်အဲ့ဒီနန္တရားတွေကဆင်နန္တရားတွေရဲ့မိယာယုတ်ကိုရှာတယ်ရှာလိုက်ပြီးအကြောင်းတရားကိုရှာတယ်ဆို နမရူပါပရိစေရညာနဲ့ပြည့်စုံပရိက္ခညာငါစအရာအကြည့်ပဲဝိပဿနာရဲ့ဂိတ်ကအဲ့ဒါပဲနော်အင်ထရန့်ဆောဝိပဿနာဆာအဲ့ဒါအဲ့ဒီမသွားဘဲနဲ့အနေစာဒုက္ခအနတ္တကြော်ထွက်မသွားလိမ့်နဲ့ဘုသူအနေစာမှမသိငါအနေစာသူအနေစာဘုသူအနေစာမှမသိဘဲနဲ့အဲ့ဒီမှာအနေစာဖြစ်သွားလိမ့်တရားကိုဂိုင်ပြီးတော့မှအဲ့ဒီတရားရဲ့အနေစာပဲကြည့်အောင်နော်လို့ဆိုလို့တယ်ဟုတ်ပြီ ကြည့်ဝိပဿနာဉာဏ်နေတက်လာပြီနောက်တစ်ပိုက်ကိုကြည့်အခုကအကြောင်းရှုထောင့်ကနေရှုတယ်နော်အကြောင်းကနေပြီးတော့ဖြစ်မှုကိုကြည့်တယ်အကြောင်းကနေပြီးတော့ပြတ်မှုကိုကြည့်တယ်ဟောဥရိယပညာဖြစ်မှုပြတ်မှုကိုရှုတာရှုတာသို့တော့အကြောင်းဖြစ်လို့ဒါတွေဖြစ်တယ်အကြောင်းပြတ်လို့ဒါပြတ်တယ်ဟောဥရိယပညာကိုကြည့်တာနောက်တစ်ခုကြတာဘာလို့ဆို အဋ္ဌိကာယောတိဝါပနတ္တတတိပစ္စုပ္ပတ္ထိတာဒါညာစင်းနေရှိဆက်တက်သွားတာစအရေရလဲဒီတိုင်းပဲလာမှာပဲသူကအခြေပြုတဲ့အချိန်ကစပြီးတော့အဋ္ဌိကာယောအဋ္ဌိကာယောတိဝါပနတ္တတတိပစ္စုပ္ပတ္ထိတာဒီယောဂီပုဂ္ဂိုလ်မှာဆိုလိုတာ အဲ့ဒီလိုသဘာဝတရားတွေကိုဥပမာမယ်အတ္တတပ္ပတ္တရဲ့ဒီဇိုင်းအင်္ဂါတွေရဲ့ဇန်တရားတွေရဲ့ယုံနဲ့နံနေနှစ်ခုတည်းပဲမြင်လိုက်ပြီလို့ဆိုလိုက်တာနဲ့သူကကာယဆိုတဲ့ယုံနဲ့နှစ်ခုပဲရှိတယ်ဒါကြောင့်ကာယောနာမကာယရူပကာယဒီလို့ဒီလိုပြောလို့ရတယ်နော်ကာယောဝကာယဒီပင်လေ body ပေါ့အင်္ဂလိပ်လို့ပြန်ရင်တော့ body ပဲတစ်ခု ပဲ body ဆိုတာဘာကိုပြောတာတုန်းဆို material body နဲ့ mental body ပေါ့ဒီနှစ်ခုဆိုလိုတာနော်ကာယဆိုတာအစုလေးပဲယောစုလေးနာစုလေးအဲ့တော့အဋ္ဌိဝါအဋ္ဌိကာယောတိဝါပနအတ္တပနထုမတဘာအတ္တထုယောဂီပုဂ္ဂိုလ်မှာကာယောကာယသည်အဋ္ဌိကာယောအဋ္ဌိကာယသာရှိနေတယ်လို့ ကာယောအဋ္ဌိကာယောတိကာယသာရှိနေတယ်လို့တတိအမှန်တတိလေးသည်ပစ္စုပ္ပတ္ထိတာဆွဲဆွဲမြဲမြဲတည်ရှိနေသည်ဟောဒီဖြစ်အတ္တထုယောဂီပုဂ္ဂိုလ်မှာအဋ္ဌိကာယောတိကာယတသက်တာရှိနေသည်ဟုဆိုလိုတာကာယပေါ်မှာသာသူတတိရှိတယ်တရားဝါလို့သူမထင်ဘူးသူလို့မထင်ဘူးငါလို့မထင်ဘူးသူဟာငါဟာမထင်ဘူး ရုပ်ကိုရုပ်လိုပဲမြင်တယ်နာမ်ကိုနာမ်လိုပဲမြင်တယ်ဒီထဲမှာတရားဝါပြောက်သွားပြီလို့ဆိုလိုတယ်နော်တရားဝါပြောက်သွားပြီငါမရှိတော့ဘူးနတ်တတောနတ်ပုဂ္ဂလောနတ်အဋ္ဌိနတ်ပုရိသောနတ်အတ္တနတ်အတ္တနိယနာဟံနမမနာကောစီနတ်ကတ္တစီတဲ့ဒါကြတာပါအဲ့လိုရှင်းထားနော်ပြောလိုက်တာကာယောဝါအဋ္ဌိကာယပဲရှိတယ်နတ်တတောတရားဝါဆိုတော့မရှိဘူးတဲ့ နာပုဂ္ဂလောပုဂ္ဂိုလ်ဆိုတာမရှိဘူးနာအဋ္ဌိမျိုးသမီးဆိုတာမရှိဘူးနာပုရိသောမျိုးသားဆိုတာမရှိဘူးနာအတ္တငါဆိုတာလည်းမရှိဘူးနာအတ္တနိယအတ္တဆိုတာမရှိဘူးလေနာအတ္တနိယအတ္တပိုင်ဆိုတာမရှိဘူးနာဟာငါဆိုတာမဟုတ်ဘူးနာမမငါဥစ္စာမဟုတ်ဘူးနာကောစီဘယ်သူမှမဟုတ်ဘူးနာကတ္တစီဘယ်သူဟာမှမဟုတ်ဘူးအဲဘယ်သူကမှမဟုတ်ရင်ပြည်သူပိုင်းလို့အောက်မေ့နေဦးမယ်ဘယ်သူမှမပိုင်ဘ
Reach out to her.
the Vava dia, the Vava dia, the devil, the Lumata. And that to Yogi Poguma, Ati Coyote, Ati Coyote wa Kaya tata, she need the huy. She need a Kaya, the Pite look, the di adinian, the Bisupadita, swam yezwa, di she the hoddy fee. Hello, swam yezwa, di need a pa dreddo. Kaya libo mada to say her, she need it. Power dead don't so noga. While in a set, Yawadi wa, Yana Madaya, Padita di Madaya. Yawadi wa, Yana Madaya. Athenian people, a dinda, miada. A dinda, mia, dreada. Athenian people, a dinda, dreada. Dinda, miada. Padita di Madaya. Tadi di sini bu, dramnya dah. Oh, tadi di sini bu, hari ayam mama tadi suami ni bu ne, adi nyamp sini bu dua, kaya sura ayam ni bersih de, terawas sura masih bu, dilusulura, no? Kaya sura, siapa ayam bersih de, siapa ayam bersih de, hari si de lu biara halve. Tiada ayam mama susah ni le nyampe po, nyampe ni po, jadi asin ni ada, di ayam ni asin ni ada. Tadi ni, susah macam ni, mayu ni po, di ayam ni asin ni ada, di dek mampu ulo solo ni, ah, di dek mampu, anda mahu nganyang lu ngada di lu pi dah mampu solo, nyampe po, tadi pi po, dua dah le, ah, tadi tadi di pesubah, ati kaya di. Kaya tata da sini di huye tati tati di pisupatita swaswamyamya ti di hoti phi dilo suhara ayy naupo ka sabiro ane pyore ka dilo yawari wa nyana madaya adi nyana isipu atainta atvata pati tati madaya swamyamya nire tati atainta atvata ati kaya oti kaya da sini di hu adatu yogi pokima tati tadi di supisupati dah suasana memang di sini di holipi dah hari terbaik, kau solo deh. Ada wibadananya ni tak kau ni deh deh berhubungan, no? Wibadananya ni mah. Oh, dalam hari itu masih ada, tengkar ayam uti ni memalu jangan ti ni di dalamnya ada memang yau deh. Ati kaya olu sura cik mana, memang yau deh. Wibadananya senjen deh dalu, tengkarubekanya nu baru yau tuh. Dilo solo rapor, no? Tengkarubekanya nu yau tuh. Eri nau jarama nasa kensi aniti dosa wihariti nasa kensi loge ubadiyati. Tajaro menyani pelarai tuh, no? Wibadanaku cina cina ga, yara ga me, no? Cenyaraga wibadana lu korai bapa baga me, cenyaraga logodra me, logodra me gu cenyaram hau tuga yar. Tenaga sa cenyaraga yaru, dilule muk lah. Sa tenali yaro yaru yaram hau, dilule muk. Keri ma, ane ti dosa wihariti. Eri kaya le si le lu tadi le ti ni lo, eri tadi ha, nyampe po, hala, so amye le tadi si ni po dua dahare, so biro, eri bomare, ane ti dosa wehre ti, tanah de ti ne, eri kaya bomar, mini ram hobu, tanah adui mesiu, maya ne adui mesiu. Suatu ngalu soin dah teti dua be, ngahalu soin tena dua, tu solusin teti dua, tu ha solusin tena dua. Eri kaya ribo ma ane tidar, tena teti ne mini ram hubure tena teti mikin ni de terus solure. Ane tido tena dua tamu
มาเย็นสว่าชุ่มเย็นมุ่งมากเก่งกว่าเลยเวรดีนี่ด้วยดาวมุ่งมาเย็นเนาะมาเย็นสว่าชุ่มเย็นมุ่งมากเก่งกว่าเลยเวรดีนี่ลอกีลอกันในอายุสุลุ่นเลยทีนี้อันนั้นกายนุบัตินาโตอัตตาปัตตาบ่เนาะน่าจะเก่งสิลอกีอุบัติยติลอกีลอกันในเก่งสิ บาดคู่กูมีเพื่ออายุกูมาทารีมาการเอาเนาะเกณฑ์ล็อกเกณฑ์ล็อกกันในเกณฑ์สิบาดกูมีน่าอุบัติเหตุตั้งนาเดทีเนี่ยส่วนหลังทารามสิรบุสวยอยู่ทารามสิรบุยานาพิจารณาวิสวาสุแม้เส้นเด็ดตัววิแต่ยานาพิจิตรียมเปลี่ยนกรรมทั้งเมื่อที่กรรมทั้งตัวเส้นเด็ดตอนนั้นว่ามาพิจารณาพิจารณาเราไม่เข้าหูเนาะพาลูกโคมกุลีเนี่ย ตอนนั้นเด็กๆน่ากันเส้นๆวิปัสสนาญาณเส้นๆเนี่ยตัวอะไรอะไรมานี่ก็ชอบวิจารณ์พี่อ๋อมรู้พี่อ๋อเป็นคนยังหนูเอวมันปีกคออินีอาเป็นเลยเป็นคนยังดีกายกายอันไหนกายนุบัติกายหูอพมันสุดที่พี่เวรดีเนี่ยทายตาระดับผู้บอกกรรมฐานเด็กผู้พิสูจน์ตัวเองเลยทุลุโซโลเลยเนาะแกที่นี่อะไรเวียจ้า